ကိုကကိုအလုပ်ထဲမှာမပြောဘူးလို့ထင်နေပါသလား။ဖြစ်နေပါလေ။ဘာလို့အလုပ်ထဲမှာမပြောတော့တာလဲ၊ညီးမွေးလာတာလဲဆိုတော့ကျွန်တော်ပြောပြမှာဖြစ်ပါတယ်။အဲ့လိုညီးငွေ့လာတဲ့အခါကြလို့ရှိရင်ဘလို့အဆုံးသတ်ကြလဲဆိုတော့အလုတ်ထွက်ပြစ်သွားတာလို့တခြားလုတ်ပြောင်းသွားတာလို့အဲ့လိုမျိုးတွေနဲ့အဆုံးသတ်ကြရပါတယ်နော်အဲ့လိုမျိုးမထွက်ဘူးဆိုလို့ရှိရင်လည်းဒီလုတ်ထဲမှာဟာစိတ်တွေဖြီးစည်းမပြောရွှင်မမြင်ချင်းမကြားချင်တာတွေဖြစ်အဲ့လိုမျိုးဘလို့ပြောမလဲ stress တွေအရန်ဖြီးစည်းလာတတ်ပါတယ်ဒီလုတ်မှာပြီးလို့ရှိရင်လည်းအမားတွေများလာတတ်ပါတယ်ဒီကိုလုံးနေတဲ့အလုတ်ထဲမှာကိုလေအဲ့လိုမျိုးတွေရှိတတ်ပါတယ်အဓိကတော့သုံးချက်ပေါ့နော်သုံးချက်ရှိပါတယ်ပထမတစ်ချက်ကကြတော့ကိုဝါသနာမပါတာကြီးကိုလုံနေရတာပါဝါသနာမပါတာကြီးကိုလုံနေရတယ်ဆိုတာကကိုမလုံချင်တာပေါ့နော်ပြောရလို့ရှင်မလုံချင်တာကြီးကိုလုံနေရတဲ့အတွက်ကြောင့်မလို့ညီးငွေ့လာတာပါဥမာထမင်းဟင်းချက်နေရလို့ရှင်ပျော်နေတဲ့လူပေါ့နော်တချို့တွေရှိပါတယ်ထမင်းဟင်းချက်နေပျော်တဲ့လူတွေတို့ဥမာကားမောင်းနေရရင်ကိုပျော်နေတဲ့လူတို့ကျွန်တော်ဆိုလို့ရှင်လည်းဒီလိုဗီဒီယိုတွေလုံနေရရင်ကိုပျော်တဲ့လူတွေပေါ့အဲ့လိုမျိုးလူတွေရှိပါတယ်ကိုတန်ရတန်ရပျော်ရတာပေါ့နော်အပြဆက်ပါမယ်ခုနစကားကိုထမင်းဟင်းချက်နေရရင်ပျော်တဲ့လူတယောက်ကိုကားသွားမောင်းခိုင်းကြည့်ပါစိတ်ထဲမှာတော့ဒါမှဟာဒါတွေနဲ့လီးမယ်လို့ကြော်မယ်ပေါ့အဲ့လိုမျိုးစိတ်ထဲမှာတော့အဲ့လိုမျိုးတွေပဲရှိပါတယ်ဒါပေမဲ့တကယ်တမ်းမောင်းနေရတာကားမောင်းနေရပါတယ်အဲ့ဒါမျိုးဆိုလို့ရှိရင်ဒီအလုံးမှာညီငွေလာတက်ပါတယ်ကိုမလုပ်ချင်တာကြီးကိုလုပ်နေရတာဟိုးဟုတ်တယ်လားနောက်ပြီးတော့ဥမာပေါ့ကိုက customer service ကိုအားတာတယ်လို့ပေါ့ customer service ကိုအားတာတဲ့လူတယောက်ကိုသွားပြီးတော့ marketing ဆင်းခိုင်းလို့သိမရပါဘူးเนาะ marketing ဆင်းနေဆိုတာကဟိုပါပေါ့ဈေးရောင်းရတာပေါ့เนาะအကိုဒီပစ္စည်းလေးဝယ်ကြည့်ပါအမဒီပစ္စည်းလေးစမ်းသုံးကြည့်ပါဒီကလေးတွေတလို့ကောင်းပါတယ်သွားပြောခိုင်းလို့မရပါဘူးအဲ marketing နဲ့ဒီ customer service ကဆင်းတဲ့အောင်ရှိမှန်တကယ်တော့မဆင်ပါဘူးဘာမှမဆိုင်ပါဘူးเนาะ customer service ကြတော့ရောင်းမိတဲ့ပစ္စည်းတွေကိုဒီ service ပေးရတာပေါ့เนาะစီးစံမားကတ်တင်းကကြတော့ဒီပစ္စည်းကိုရောင်းရတာပေါ့မတူပါဘူးเนาะနောက်ဒုတိယတစ်ချက်ကကြတော့ဒီဟိုကပေါ့ကိုယ်လှုပ်ချင်တာလဲလှုပ်နေရတယ်ဒါပေမဲ့မပြောဘူးဘာဖြစ်လို့လဲအလားကကျွန်တော်ပြောပြမယ်ကျွန်တော်အလုံးနဲ့ရှင်းပြီကျွန်တော်ပြောပြမယ်ဗီဒီယိုရိုက်တယ်ပေါ့ပီတာမက်ကနောကိုအားကြတယ်ပေါ့ရိုက်ပီရိုးရှော်တယ်ဟန်ဟဲတွေတလူတွေသွားသူ့အတိုင်းလိုက်လှုပ်တယ်မဖြစ်ဘူးအဲ့ခါကြလို့ရှင်စိတ်တက်ကြလာတတ်ပါတယ်เนาะပီတာမက်ကနောကိုအားကြပြီးတော့ဗီရိုးတွေရိုက်တယ်စနေမတည်းတည်းရိုက်တယ်လိုက်လုတ်တယ်မဖြစ်ဘူးမဖြစ်တဲ့အတွက်ကြောင့်မလို့ဒီဟာကြီးကိုစိတ်ကုန်လာတတ်ပါတယ်တချို့လူတွေကျွန်တော်တွေ့ဦးတယ်ကင်မရာတွေဝဲတယ်လန်းအကောင်စားကြီးတွေဝဲတယ်ပြီးလဲလဲပြီးရောပီတာမက်ကနောလိုလုံမယ်ဆိုပြီးတော့ကြွေးကြော်ပြီးတော့ပီတာမက်ကနောလိုလည်းမဖြစ်ရောစိတ်တက်တွေကြာပြီးတော့အကုန်လုံးထုတ်ရောက်ရတဲ့လူတွေရှိပါတယ်ဒီဟာက practice ပေါ့နော် practice လို့တာပေါ့ပီတာမက်ကနောဆိုလို့ရှိရင်လေဒီ YouTube ပေါ်မှာနာမည်မကြီးခင်သူကင်မရာ story မှာလုတ်တယ်ပြီးလို့ရှိရင်စမ်းရိုက်တယ်ရိုက်တယ်ရိုက်တယ်ရိုက်ရိုင်းရိုင်းရိုင်းနဲ့ကင်မရာစတိုးကနေထွက်တယ်ထွက်ပြီးတော့ဒီ YouTube channel ကိုထောင်းတယ်ပေါ့အဲ့လိုမျိုးပေါ့ရင်းရတဲ့ဟာလေးတွေရှိတာပေါ့ဟိုအခုချက်ချင်းဂီတာတီးတင်ပြီးတော့အခုချက်ချင်းချက်ဆမ်းမောင်လိုမျိုးလက်ကမဖြစ်နိုင်ဘူးလေ impossible အနည်းဆုံးတော့တစ်နှစ်ပေါ့နော်အနည်းဆုံးတစ်နှစ်လောက်ကတော့အချိန်ယူရပါမယ်ကျွန်တော်တို့စိုင်နေပါတယ်ဖွင့်တယ်ပေါ့နော်စားတောက်စိုင်နေပါတယ်ဖွင့်လို့ရှိရင်လည်းစိုင်အစ်စ်ပေါ့နာမည်အစ်စ်နဲ့စိုင်အစ်စ်ဖွင့်လို့ရှိရင်လည်းအခုချက်ချင်းဖွင့်အခုချက်ချင်းအမျက်လိုချင်လို့မရပါဘူးဟိုဘောမြန်မာစကားပုံလို့ပေါ့နော်အခုရေတွင်တို့အခုရေကြီးတောက်လို့မရပါဘူးအဲ့တစ်ချက်ကိုတော့နားလဲဖို့လိုပါမယ်အဲ့တော့အခုချက်ချင်းရေတွင်တို့ပြီးတော့အခုချက်ချင်းရေကြီးမရလို့ဆိုပြီးတော့ရေတွင်ပိတ်လိုက်တာမျိုးတော့မလုပ်လိုက်ကြပါနဲ့နော်နည်းနည်းအချိန်လေးတော့ပေးပါအချိန်ပေးရတယ်ဆိုတဲ့ဟာမှာဒီအလုပ်ကိုဒီလိုမျိုးဘလိုမျိုးအာယုံစိုက်မလဲဆိုတဲ့ဟာ sense ရွာဖို့ကအဓိကပါဒီဟာဆိုလို့ရှိရင်လွန်ခဲ့တဲ့9နှစ်ကကျွန်တော်တငယ်ချင်းနဲ့ပြင်ဦးလင်သွားတော့ကရိုက်ထားတဲ့ဗီဒီယိုဖြစ်ပါတယ ဒီဟာဆိုလို့ရှိရင်လွန်ခဲ့တဲ့နှစ်နှစ်ကကျွန်တော်မိသားစုနဲ့ပကံသွားတော့ကဗီဒီယိုလေးဖြစ်ပါတယ်
ဒီဟာဆိုလို့ရှိရင်တော့ပြီးခဲ့တဲ့ဒီဇင်ဘာ6ရက်နေ့ကကျွန်တော်ဘော်ဒါလေးနဲ့ကလောသွားခဲ့တဲ့ဗီဒီယိုဖြစ်ပါတယ်အဲ့တော့ချက်ချင်း2019ရုပ်ထွက်မျိုးကို2014မှာတည်းကထွက်ချင်လို့မရပါဘူးကျွန်တော်ခုနပြောသလိုပေါ့ practice တွေလိုပါတယ်ဟာဒီနေရာမှာငါဘယ်လိုမျိုးကင်မရာသုံးလိုက်မလဲဒီနေရာမှာငါကင်မရာကိုဘယ်လိုမျိုးကင်မလဲဟာဂင်ဘယ်သုံးမလဲဘယ်လိုလုပ်မလဲဘယ်လိုရိုက်မလဲ move pan ကဘယ်လိုသွားမလဲဘယ်လိုမျိုး lens တွေသုံးမလဲအဲ့ဒီအချက်တွေကစက္ကန့်ပိုင်းတွင်မှာမြင်လာဖို့ပေါ့နော်မျက်လုံးထဲမှာစီးနေတစ်စီးမတစ်စီးပေါ်လာဖို့ကကြတော့အချိန်နဲ့ပဲဆိုင်ပါတယ်ခုနပြောသလိုပေါ့နော်အခုချက်ချင်းဂီတာသင်တန်းကထွက်လာပြီးတော့ချက်စမ်းမောင်လိုမျိုးတီးတက်ခြင်းလို့မရပါဘူးအချိန်နည်းနည်းပေးပြီးတော့လေ့လာပါစောင့်ပါလေ့ကျင်ပါတီးကြည့်ပါဟာနည်းနည်းသူ့အနေနဲ့သူဖြစ်သွားပါလိမ့်မယ်ဒါကကြတော့ကိုဝါသနာပါတဲ့ဟာကိုလုံနေရတဲ့ဒီအလုံးမှာဘာလို့မပြောလဲဆိုတော့ပြဿနာပါတတိယချက်ကကြတော့ environment ပေါ့နော်အလုံးရဲ့ environment နဲ့လည်းဆိုင်ပါတယ်အာဘယ်အလုံးမဆိုအလုံးထဲမှာစုံပြူဆိုတာကရှိပါတယ်စုံပြူဆိုတာကဥမာပေါ့ရုပ်ရှင်ထဲမှာဆိုလို့ရှိရင် villain ပေါ့ကိုကြည့်မရတဲ့လူတို့ဥမာကိုမုန်းတဲ့လူတို့ကိုကြောက်ချခြင်းတဲ့လူတို့ကိုနင်းခြင်းတဲ့လူတို့ကိုဩဇာတိရောင်းခြင်းတဲ့လူတို့အာအဲ့လိုမျိုးတွေရှိတတ်ပါတယ်ကိုရီးယားကားလေးမှာဆိုလို့ရှိရင်တွေ့ပါလိမ့်မယ်ကုမ္ပဏီမှာဘာဖြစ်တယ်ညာဖြစ်တယ်အဲကိုရီးယားကားကြီးရဲ့လူတွေတော့သိပါလိမ့်မယ်ဖီလင်တယောက်ကတော့မြဲရှိပါတယ်အဲအဲ့လိုမျိုးဖီလင်နေရှိလာလို့ရှိရင်လည်းမပြောတော့ပါဘူးအလုပ်ထဲမှာဥပမာပေါ့နော်ကမ်ပဏီတစ်ခုမှာအလုပ်လုပ်နေတယ်လုပ်နေရတာလည်းအလုပ်ကပြောတယ်ဒါပေမဲ့တခါတလေကြလို့ရှိရင်စိတ်အနှောက်အယှက်ဖြစ်စရာလေးလုပ်တဲ့လူတယောက်ပေါ်ပေါ်လာတတ်ပါတယ်အဲ့ဒီလူကကိုအထက်ရာရှိဖြစ်ချင်လည်းဖြစ်မယ်ဟာကိုနဲ့ယာတူးတူလည်းဖြစ်ချင်ဖြစ်မယ်ကိုလက်အောက်ကလူလည်းဖြစ်ချင်ဖြစ်ပါမယ်အရင် annoying ဖြစ်တဲ့လူတယောက်ရှိတတ်ပါတယ်အဲ့လိုမျိုးတွေရှိလို့ရှိရင်လေဒီအလုပ်မှာပျော်ဖို့ဆိုတာကနည်းနည်း percentage ကနည်းပါတယ်ဥပမာပေါက်ကြရတဲ့ဘေးနားမှာလာထိုင်ပြီးတော့ပြောနေတာတို့ကိုမကြားကျင်တဲ့အကြောင်းအရာတွေကိုမသိကျင်တဲ့အကြောင်းအရာတွေကိုဘေးနားမှာထိုင်ပြီးတော့ပေါက်ပေါက်ဖောက်နေတတ်တဲ့လူမျိုးတို့နောက်တစ်ခုကဒီအလုပ်နဲ့မဆိုင်တဲ့ဟာတွေခိုင်းတဲ့လူမျိုးတို့အလုပ်နဲ့မဆိုင်တဲ့ဟာတွေခိုင်းနေဆိုတာကကျွန်တော်အကျေတုံးဝင်တော့မပြောတော့ပါဘူးမိတ်ဆွေတို့သဘောပေါက်ပါပါအဲ့လိုမျိုးလူတချို့ကဒီအလုပ်ထဲမှာပဲစိတ်ဒုက္ခပေးတာမျိုးမဟုတ်ဘဲနဲ့အလုတ်ချိန်ပြီးွားတဲ့ချိန်မှာပါစိတ်ဒုက္ခပေးတာမျိုးတွေရှိတတ်ပါတယ်ဥပမာပခုံးဖတ်ပြီးတော့တိုက်ဟိုနေရာသွားရအောင်ဖတ်ဖြစ်နေကြပဲဆိုကုတ်ဆွဲပြီးခေါ်ရတာကိုမသွားခြင်းတဲ့နေရာကြီးအမအဲ့သွားလို့ရှိရင်လည်းပတ်စံနဲ့ကုန်မယ်ဆိုတာသိနေတယ်ပြရတဲ့လာကဘလောက်မှလည်းမရှိဘူးအဲ့ဒီလိုသွားလဲဘလောက်ပြုတ်သွားတယ်လို့ပါလို့ကို့အထက်ရရှိဖြစ်နေတော့လဲသူခေါ်တဲ့ဟာကိုငင်းလို့ကမရပြန် reason ပေးပြန်တော့လဲကို့ကိုညှို့ညင်းအလုတ်ထဲမှာကို့ညှို့မှကိုလည်းစိတ်ပူသွားပြန်အတော့လိုက်ရောသွားပြန်ပြီးလို့ရှိရင်အရာရှိဖြစ်နေရတဲ့ကို့ကိုဂုံဆင်းတဲ့ဟာကြီးလည်းရှိတတ်ပါတယ်ဒီလေးရှင်းလိုက်တော့ဒါလေးရှင်းလိုက်တော့အာအဲ့လိုမျိုးဟာတွေရှိတတ်ပါတယ်ဒါအများစုမပြောလို့ပါဘူးတချို့အရာရှိရတချို့လုတ်ဖို့ကံပဲတဲ့ကြောက်လည်းကောင်းပါတယ်လုတ်ချိန်နေပြီးွားလို့ relax လုတ်ချိန်တဲ့အခါမျိုးတွေဥမာဘီယာဆိုင်သွားတာလို့ကော်ဖီဆိုင်သွားတာလို့ဆိုလို့ရှိရင်အာတချို့အရာရှိတွေဆိုလို့ရှိရင်အာသူ့လက်အောက်ငယ်သားတွေကိုပါရှင်းပေးပါတယ်အိတ်ဆိုင်ပြီးတော့ခေါ်တယ်ပေါ့နော်အဲ့လိုတွေကြတော့လည်းပြောမရပြန်ပါဘူးဒါမှလည်းဘလောက်ပဲအိတ်ဆိုင်ပြီးခေါ်ခေါ်ပေါ့နော်ကျွန်တော်ခုနပြောသလိုပေါ့ကိုမသွားချင်တဲ့နေရာကြီးတွေသွားဟာတာလို့ဘာလို့ဆိုလို့ရှိရင်လည်းစမပြေပြန်ပါဘူးအလိုတွေဖြစ်လာပြန်တော့လဲစိတ်ကဖိစီးလာပြန်ပါတယ်ဒီလုတ်ထဲမှာဒီအလုတ်လုတ်နေရတာလို့လဲပြောတယ်ဒါပေမဲ့အဲ့လူတယောက်ရောက်လာလို့ရှိရင်သူစကားပြောလိုက်ရင်နားမထောင်ချင်တာတို့သူခိုင်းတာနဲ့မလုတ်ချင်တာတို့သူခိုင်းတာနဲ့မလုတ်ချင်ဘူးဆိုတာအလုံးနဲ့မပတ်သက်တဲ့ဟာကြီးခိုင်းလို့ရှိရင်စိတ်ကြီးညစ်လာတာတွေပါတယ်ရှိတတ်ပါတယ်အော်အဲ့လိုဟာကြီးကြောင့်လဲအလုတ်ထဲမှာမပြောတတ်တာတွေရှိတတ်ပါတယ်နော်ဒါကကျွန်တော်အလုတ်ထဲမှာမပြောရတဲ့အချက်တွေကိုကျွန်တော်ပြောပြတာပါဒါကတော့ကျွန်တော်ကိုတွေ့ပါကျွန်တော်အတွေ့အကြုံနဲ့ပတ်သက်ပြီးတော့အလုပ်ထဲမှာမပြောရတဲ့အချက်လေးတွေကိုကျွန်တော်ပြောပြတာပါအဲ့တော့ခင်ဗျားတို့ရောအလုပ်ထဲမှာဘယ်ကိစ္စတွေကခင်ဗျားတို့ကိုညှိငွေ့စေလဲဘယ်ကိစ္စတွေကြောင့်လှုပ်လှုပ်ရတာကိုမပြောတော့ဘူးလဲဆိုတာကိုအောက်ကကွန်မန့်ထဲမှာရေးဝါလို့ရပါတယ်နောက်ထပ်ဗီဒီယိုမှာထပ်တွေ့ကြပါမယ်အားလုံးပဲကျန်းမာရွှင်လန်းကြပါစေ Merry Christmas Bye bye